他心里无好老的，当面里呢，高高高高呢，笑话我老的。你家那两个丫头的嘴偏爱眼睛的，他老子眼里的还有，那么大的眼睛的，这要我表舅舅来个，我舅舅那两个最强了。我们先过来，比划高的，啊那可他的比划高的，啊讲没的。 一万公里外，一千米里，一万公里外，一度多嘞，一万公里，一度哎嘞。公路永远站在那十个路里，好标兵。苗大爷下楼路，看有他都乌伊拉都哈。不然别偏在等你走了，等少年比了，那他那些越高不会进步不超越路，农民们那年的家嘛，果然出盘看爱度吧。乌伊拉都哈，本少年是专门木工业专门有等反应，准备那里所有个包括表嫂的路。 สุดท้ายก็ท้าวขันเนี่ยเบี้ยวสมุริสั่งเลยลูกสาวเงี้ยบาร์เร่บาร์เร่ท้าวขันท่าเรื่อยๆตัวปงเสี่ยวนี่ละกูสุดท้ายเนี่ยเจ้าก็มาพังเมย์ช่วยกับเบี้ยวมาลูกเห็นยับไปลูกมาเย็นนั้นเนี่ยทั่วลาบีลาพังขันปีอะไรฮะสุดท้ายอาณาเต็มหมดจุดเด่นสีมันจะได้ลูกยูซ่าเสียชีกันบาร์เร่สุดท้ายก็ท้าวขันเนี่ยเราเห็นบีเร่ตัวมันสุดท้ายเลวิกันนี่ฮะเสียอาณาเต็มบีมาลูกจ้าตัวจ้าเร่ทั่วลายสุดท้ายจะเว็บเป็นทั่วปีเสียพี่
ပြီးတဲ့အခါသူတို့ကိုပြန်လွတ်မယ်လို့ကြိုတင်ပြင်ဆင်ခဲ့ကြတယ်လို့ယူဆခဲ့ကြတာပါ။အဲ့ဒီယူဆချက်အတိုင်းဆိုသလိုပါပဲ2020ရွေးကောက်ပွဲကိုအကြောင်းပြပြီးအာဏာသိမ်းခဲ့တဲ့စစ်ကောင်စီအနေနဲ့အာဏာမသိမ်းခင်အဖမ်းပြခဲ့တဲ့ဘူလက်လာဆွေတို့မိုက်ကယ်ကျော်မြင့်တို့ကိုအာဏာသိမ်းပြီးတဲ့နောက်မှာပြန်လွတ်ပေးခဲ့ပါတယ်။ဒါပေမဲ့ထူးဆန်းစွာနဲ့စစ်တပ်ထောက်ခံရေးလှုပ်ရှားမှုတွေအမျိုးမျိုးလုပ်ခဲ့တဲ့ဥယီရာသူကတော့ပြန်လွတ်တဲ့စင်းရဲထဲမှာမပါသေးပါဘူး။ဆရာနာသိမှုကိုထောက်ခံတဲ့အမျိုးသားရေးသမားဆိုသူတွေကတော့ဥယီရာသူကိုပြန်လွတ်ပေးဖို့လိုလားနေကြပါတယ်။စစ်ကောင်စီအနေနဲ့ဥယီရာသူကိုဘာကြောင့်ပြန်မလွတ်သေးတာပါလဲ။ဥယီရာသူကိုပြန်လွတ်ပေးဖို့တောင်းဆိုထားတဲ့မကွေးကျောင်းတိုက်ဆရာတော်ဥပါမောက်ခကသူ့ရဲ့သဘောထားအမြင်ကိုခုလိုမိန့်ပါတယ်။မှန်ပါပြီလို့ဥယီရာသူကိုမလွတ်တာလဲဆိုတော့နာသကကနေပြီးတော့အပြင်းမှာလုံခြုံမှုမရှိလို့မလွတ်တဲ့ဘုံမျိုးလေဖြစ်နိုင်တယ်ယခုအခါမျိုးကကျောင်းနေဘောရာခွဲအုပ်ချုပ်မှုယုံနေရောအမျိုးသားရေးသမားတွေအသက်ခံနေရတာတွေကထင်ရှားနေတယ်အဲ့ဒါကြောင့်မလို့ဥိရာသူကိုအဲ့ဒီအဖြစ်မျိုးဖြစ်မှာကြောက်လို့မလွတ်သေးတာလုံခြုံမှုအပြည့်အဝကြောင်လို့မလွတ်တာမျိုးလေဖြစ်နိုင်တယ်အဲဒီလိုမဟုတ်ခင်လေဥယျာဉ်သူနဲ့ဒန်းတူအခြားသောပုဂ္ဂိုလ်တွေခုနကပြောခဲ့တဲ့ဘူးလက်လာဖွေတို့ဥထေအောင်တို့မိုက်ကယ်ဂျော်မင်းတို့ကိုလွတ်ပြီးတော့သူကြတော့ဘာပြုလို့မလွတ်တာလဲဥယျာဉ်သူကအမှန်တကယ်ပြမှုကျူးလွန်ထားလို့လားဒါမှမဟုတ်ရင်နတ်သားကကသူ့ကိုလွတ်ပေးလိုက်တဲ့အခါသူ့ကိုလည်းပဲဥယျာဉ်သူကထောက်ပြအဝေးမှမှကြောက်လို့လားလို့မေကုန်းကမေးစရာရှိပါကလာယူမယ်ဆိုခွေပါဘာကြောင့်ခွေလဲကလာတော့တော့ဖြစ်နေဟာမွတ်စလင်မုန်ဒီဟောပြောမှုတွေကြောင့်နာမည်ဇိုးနဲ့ကြော်ကြားခဲ့တဲ့ဥယီရာသူဟာလွတ်တော်တွေကတပ်မတော်သားတွေကိုမြန်မာပြည်သူလူထုကဖျားလို့ကိုးကွယ်တင်တဲ့ဆိုပြီး2019ခုနှစ်တုန်းကရန်ကုန်မြို့လေကောင်မှာဟောပြောခဲ့တာပါစစ်သားလာသာစားပြီးတိုင်းပြည်ကိုကာကွယ်ဆော့ရှောက်အမိုးခံပြီးကာကွယ်ဆော့ရှောက်နေတဲ့စစ်သားတွေခင်ဗျားတို့ဖျားလို့တော့ကိုးကွယ်နိုင်ငံရေးလ ీల သုံးသက်သူတူဖြစ်တဲ့ဦးတန်းစိုးနိုင်ကတော့ဥယျာဉ်သာသူအပြင်ထွက်လာရင်လုံးကြံခံရနိုင်တဲ့အခြေအနေရှိတာကြောင့်စစ်ကောင်စီအနေနဲ့တေချာစောင့်ရှောက်ပေးထားလိမ့်မယ်လို့သုံးသက်ပါတယ်။ဥယျာဉ်သူမြတ်ပတ်လို့ဆက်ထည့်ထားတယ်လို့ကျွန်တော်သိမမြင်ပါဘူးခင်။ဆိုတော့ကသူတို့ကဥယျာဉ်သူကိုခုတာဝန်ယူပြီးတော့စောင့်ရှောက်ထားမယ်လို့ကျွန်တော်တော့မှန်းဆပါတယ်။ပြောချင်တဲ့အဓိပ္ပာယ်ကတော့သူတို့အပြင်ကိုလွတ်မပြေးဘူးသူတို့ညာလဲသူတို့ထိမ့်သိမ့်ချုပ်ချယ်ထိမ့်သိမ့်ကြီးကြပ်မှုအောင်မှထားတယ်။ဘာဖြစ်လို့လဲဆိုတော့ကုရသူလိုပုဂ္ဂိုလ်မျိုးကအပြင်ထွက်လာလို့ရှိရင်သူတစုံတရာပြောတဲ့ဆိုတဲ့ကိစ္စတွေအကြောင်းကြောင့်ပဲဖြစ်ဖြစ်ရှိနော်ဥရသူရဲ့သဘောထားကိုသိနေတဲ့ပုဂ္ဂိုလ်ရှိနေတဲ့အနေထားအောင်မှဖြစ်စေနော်လောက်ကြံခံနေရနိုင်တဲ့အခြေအနေရှိတယ်လို့ကျွန်တော်ကယူဆပါတယ်ခင်ဗျ။အဲဒါကြောင့်မို့အဲ့လိုအလောက်ကြံခံရတဲ့ဘာညာဆိုလို့ရှိရင်သ
ပြီးခဲ့တဲ့ဆိုရတက်တဲမှာဒေါန်ဆန်းစုကြည်နဲ့အနရီကိုပုတ်ခတ်ဆွဆွဲမှုတွေထောက်လျှောက်ဟောပြောခဲ့တဲ့ဥယျာသူဟာတမရတော်ထောက်ခံပွဲတွေမှာတော့အမြဲလိုလိုပါဝင်ခဲ့ပါတယ်။2019မေလ9ရက်ကရန်ကုန်မြို့မှာဟောပြောမှုတွေကြောင့်2020အထိချနိုင်တဲ့နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်130လေးကကြီးနဲ့တရားစွဲခံခဲ့ရပါတယ်။အဲ့ဒီနောက်အဖမ်းမခံပဲတနစ်ကျော်လောက်အိုရမ်ပြည့်တင်းရ
Jenna Chugo, Lunin Chana, Gwen, Bigger B. Mudai the Marinet, Damrogo, Tokanduri, Aloniba, Piano Lavi, Me, Uira, Duro, Mpagebau. Tomorrow, the Catamaria, Sierra Nepatalu, Tim Edi Bau, Soyam Pugamuril and Yashinivare. Lunin Chana, Winema, Uira, Tumapara, John, Jolan Sanya Nigga, Second Sea, Drena, Shillenboy Malay. Uira, Tu Chinine, Patalu, Mudumitioca, Mimiyama. ပိုကျုံစောမင်းထွန်းကသူ့အနေနဲ့မတိကြောင်ပြောခဲ့ပါတယ်ကျွန်တော်လည်းမသိဘူးဗျာအမှန်တိုင်းပြောရင်တော့ညီမနာကရက်တာဖွဲ့ရလဲဖြစ်နေတာဒါမဲ့ကျွန်တော်တခုပြောနိုင်တယ်ကျွန်တော်စုံစမ်းပြီးရင်တော့ပြောပြပြရမယ်ပြန်ပြောပြပါဘိုကျုံစောမင်းထွန်းအနေနဲ့ဥရတူအခြေအနေကိုမတိကြောင်ညှင်းဆိုခဲ့ပေမဲ့အကျဉ်းစီးဌာနရဲ့တာဝန်ရှိသူကတော့ဥရတူဟာလက်ရှိမှာအင်းစိန်ထောင်ထဲမှာပဲရှိနေတယ်လို့မ
ကျွန်တော်တို့ကတော့အရင်ဦးသေးကတော့ထုံးတာတိုင်းပေါ့လားအဲ့ဒါဒီကိုထိန်းထိန်းထားတာပဲရှိတယ်ဒါကတော့ဒီဆရာတော်ကသူကဒီတရားရုံးဆိုင်တဲ့သူလို့ရှိရင်သူ့ရဲ့တရားနည်းလမ်းအတိုင်းပဲပေါ့သူကောင်းရင်လုပ်မှာပေါ့ဟောင်းကဘယ်လိုဒါတရားဥပဒေနဲ့ပဲသွားတာကျွန်တော်တို့ကတော့အဲ့ပုံမှာဘာမှတော့ပြောချင်ပါဘူးနိုင်ငံရေးကျင်းနာများကူညီဆောင်ရှောက်ရေးအတင်းကအမိမဖော်လို့တဲ့တာဝန်ရှိသူတူဦးကတ
pun ini macam jangan ini macam terhalai dah lu tu yang mungkin guru bawa ni. Kalau le di si kong lu si anak ni, lu ni jah, lu tung lu ni ni apa demi kita ni? Apa yang lu bawa? Apa yang lu tu bawa? Terus lu ni cina, tu ni, lu ni cina, hari tu tu, betul mana tu no itu no? Macam tu, di cina tu apa? Bukan tu tu, tu bukan tu, malu lagi apa jang? Masuk ke dulu ya, semua orang ni. Semua orang dulu yang tonton. Tak aje, semua orang tu yang cek ni ya. Terus tahu ya yang cek mah, tahu yang ini. Di dia aku tahu juga, tahu yang solution. Terus dia boleh juga ni yang mana ini lah. Terus tonton ni dia kerja, terus tu, tahu tahu no ini, tu aku boleh ni jangan ini, ni dia ni apa ni? Ni dia ni sebab itu, jangan baca ke, ni mungkin dia setara dah. Semua orang tu yang ni. Kebalu jadual, orang sah. ทำไมว่าอุตส่าห์อุ้ยเราตัวหาหน้าท้องตรงกูเนี่ยก็เจ้าเสียมือเนี่ยมาพิบว่าเกเรบาดายที่เกี่ยวเนี่ยพัดลูตัวเองตัวทุลงสมุจังสูบีปมังงาบุเนี่ยท้องเนี่ยนั่งงานเนี่ยช้ามาขยับปีแต่เมื่อเราเดินเส้นเล็กๆหน้าท้องเส้นเนี่ยมาท้องอ่ะเปลี่ยนลูกเข้าไปเปลี่ยนลูกเปลี่ยนเอาอุ้ยเราตัวหามุสลิมมองดีมุสลิมเส้นจีตียารีฮอบยอเกเรเปลี่ยน กูชอบกูลูกชายมึงกูอุ้งสองเงี้ยกันเนี่ยปีเรื่อยมาอยู่ปีบ้ามาบ้าดูดีมีอะไรกันบ้างเนี่ยที่เราส่งยอดเดียวเบี้ยวลูกชายมึงเรื่องจ้าวพอเราบ้าได้จำเป็นเปียโยลูกก็พาเจ้าได้มาเกิดงานยันพงเต็มปีพอเบี้ยจึงกูขันทายาดูเลยพี่ป่าเลยเขมีย